မင်္ဂလာပါကျွန်တော်ဒီဒုတိယဗီဒီယိုသင်ခန်းစာမှာကျွန်တော်ဘာ program ရေးပြမလဲဆိုရင်ကျွန်တော်တို့ဒီ document student ရဲ့ area ရှာတဲ့ program လေးကိုရေးပြမယ်အဲ့တော့ဒီ src ပေါ်မှာ right click ထောက် ပြီးဒီမှာ new class ကိုခေါ်မယ်အဲ့တော့ rectangle area ဆို rect area လို့ class name လို့ပေးလိုက်မယ်ပြီးဒီမှာ finish ကိုနှိပ်လိုက်အဲ့ဆိုကျွန်တော်တို့က class လေးတစ်ခုရလာမယ် Java program တွေအလုပ်လုပ်ဖို့အတွက် class ထဲမှာအမြဲတမ်း main method မဖြစ်မနေပါရပါတယ်အဲ့တော့ main method တစ်ခုစောင့်မယ်ဟုတ်နော်စာပြီးတော့ပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့3 can ဟော rectangle ပေါ့နော် rectangle မှာ area ကိုရှာခြင်းသူ့ရဲ့ပုံတည်နေရအလျားမြောက်အနံဖြစ်တဲ့အတွက်အလျားနဲ့အနံဆိုတဲ့ variable နှလုံးလိုပါတယ်အဲ့အတွက်ကျွန်တော် variable နှလုံးကိုအရင်စောင့်မယ်ပေါ့နော် id ကျွန်တော် integer ပဲတုံးမယ် length လမ်းပြီးရင်ကျွန်တော် assign 0ဆိုရင်မှာ0ထည့်ထားခဲ့မယ်ပြီးရင် width width 0 assign ထည့်ခဲ့မယ်ထည့်ပြီးတော့ပြီဆိုတော့ကျွန်တော်က user ထည့်တဲ့ input တွေလက်ခံဖို့အတွက် scanner object တစ်ခုစောင့်မယ် scanner scanner sc equal sc နေရာမှာကိုကြိုက်တဲ့နာမည်ပေးလို့ရတယ် object တွေစောင့်ချင် new keyword နဲ့စောင့်ရတယ် new scanner scanner ပြီးရင်လက်သက်ကွင်းထဲမှာ keyboard ကရိုက်ထည့်တဲ့ဟာကိုဖမ်းမှဖြစ်တဲ့အတွက်system.in ဆိုပြီးဖမ်းရတယ်ကျွန်တော် object လေးတစ်ခုစောက်ပြီးကြောက်စောက်ပြီးသွားရင်ဒီ object လေးကိုကျွန်တော်တို့ကအသုံးပြုဖို့အတွက် import လမ်းခေါ်ရတယ် Java library ထဲကဟာလို့လမ်းခေါ်ရတယ်အဲ့ဒါ mouse လေးကိုအနီရောင်ကြောင်းပေါ်မှာတင်လိုက်အဲ့ဆိုရင်ဒီမှာ import scanner ပေါ့နော်အဲ့မှာကျွန်တော်ကဘယ်ဟာကိုသုံးမလဲဆို java.udil ထဲကဟာကိုသုံးမယ်သူ့ကို click လိုက်အဲ့ဒါဒီမှာ import ခေါ်ပြီးသားဖြစ်သွားမယ်ဒါပြီးမှကျွန်တော်တို့ဘာလုပ်မလဲ user ကိုအောက်ပို့ပြမယ်ပေါ့နော် sysoud sys out user ကိုပြောမယ် end က enter gta launch or rect လို့ပေးလိုက်မယ် rectangle ပေါ့နော်အဲ့ဒါ user ထည့်တော့မယ် user ထည့်တဲ့ဟာကိုလက်ခံဖို့အတွက် launch ဆိုတဲ့ variable လေးနဲ့လက်ခံမယ် sc.next sc.next နိုင် length launch sc.next in ဆိုတဲ့အဲ့ဒါပြီးရင် sysoud hop sys out user နောက်တစ်ခေါက်ပြန်တောင်းမယ်ဘာတောင်းမလဲဆိုရင် width or rect rectangle ရဲ့အလျားကိုတောင်းမယ်ပေါ့နော်အဲ့ user ထဲမဲ့အလျားကိုကျွန်တော်တို့က width ဆိုတဲ့ variable လေးထဲကိုထည့်မယ်အဲ့တော့ sc.next integer ကိုဖမ်းမှဖြစ်တဲ့အတွက် integer ပေါ့နော် okay အဲ့ဒါပြီးတော့ကျွန်တော်တက်ရက်လေးဖြစ်သွားအောင် variable တစ်လုံးစောင့်မယ်အဲ့ဒါတော့ int area ဆိုတဲ့ variable လေးစောင့်မယ်စောက်ပြီးတော့ရင်အဲ့ထဲမှာပုံတင်နေရေးမယ်အလျားမြောက်အနံဖြစ်တဲ့အတွက် width into length okay အဲ့ဒါပြီးတော့ကျွန်တော်တို့အောက်ပို့ပြမယ် there area of rect is ပြီးရင်ဒီမှာ concatenation သုံးမယ် area လို့ပေးလိုက်မယ် program တွေအားလုံးပြီးတော့ရင် scanner ကိုပိတ်ဖို့လိုတယ် scanner.close နဲ့ပိတ်ပြီးရင်ဒီ program လေးကိုသိမ်းမယ် save မှာ save close လေးရှိတယ်ပြီးရင်ဒီ program လေးကို run မယ်အဲ့ဆိုဒီမှာ launch တောင်းတယ်ကျွန်တော်က10ပေးလိုက်မယ် width တောင်းတယ်ကျွန်တော်က3ပေးလိုက်မယ်အဲ့ဆိုအဖြေက30ထွက်ရမယ်အဲ့တော့ the result is 30အားလုံးပဲနားလည်မယ်လို့ထင်ပါတယ်ဒီဗီဒီယိုငန်းစာဒီလောက်ပါပဲ